မင်္ဂလာပါခင်ဗျာဒီဗီဒီယိုမှာတော့ Atrium Family ရှင်းကြောင်းကိုဆွေးနွေးကြမှာဖြစ်ပါတယ်နှလုံးမှာ Atrium လို့ခေါ်တဲ့သွေးနှင်ကနှစ်ခန်းနဲ့ Ventricle လို့ခေါ်တဲ့သွေးနှင်ကနှစ်ခန်းစီပါဝင်ပါတယ် Fibrillation ဆိုတာစီးကျက်မမှီပဲခံမှန်းလို့မရပဲတုန်ခါခြင်းကိုဆိုလိုတာပါပုံမှန်အဖြစ်နှလုံးရဲ့နှစ်စီးနှံကြောင်းတွေက Sinus Atria Node မှာအစပြုပါတယ်အဲ့ဒီတော့သွေးနှင်ကနှစ်ခန်းစလုံးကိုနှင်းနှင်းမြင်းမြင်းပြန့်နှံ့သွားပြီးတော့ Atrium Ventricular Node မှာခဏရန်ထားပါတယ် AV node ကတဆင့်တွဲလွတ်ခန်းနှစ်ခန်းစလုံးကိုနှစ်စီးနှံကြောင်းတွေဆက်သွားပါတယ် AC node ကအစပြုတဲ့နှစ်စီးနှံကြောင်းတွေကသွေးနှင်ကနှစ်ခန်းစလုံးကိုနှင်းနှင်းမြင်းမြင်းပြန့်နှံ့သွားတဲ့အခါမှာသွေးနှင်ကနှစ်ခန်းစလုံးကတစ်ပြိုင်တည်းအလုပ်လုပ်ပါတယ် ECG မှာဆိုရင်တော့ P wave အနေနဲ့တွေ့ရပါတယ် AV node မှာခဏနာပြီးတော့ဒီနှစ်စီးနှံကြောင်းတွေကသွေးလွတ်ခန်းတွေစီကိုပြန့်နှံ့သွားတဲ့အခါမှာဆိုရင်သွေးလွတ်ခန်းနေရာမှာရှိတဲ့ကြွက်သားတွေကတစ်ပြိုင်တည်းအလုပ်ကြုံပြီးတော့အလုပ်လုပ်ပါတယ် ECG မှာဆိုရင်တော့ QRS အနေနဲ့တွေ့ရနိုင်ပါတယ်နောက်ပိုင်းမှာသွေးလွတ်ခန်းနေရာကကြွက်သားတွေပြန်ပြီးတော့ပြေလျော့သွားပါတယ်နောက်တစ်ခေါက်နှလုံးခုန်ဖို့ဆိုရင်ညစီတက်တွေကိုအဆီနှုတ်ကပဲအများအားဖြင့်ပြန်ပြီးတော့အစာပြုရပါတယ် Atrial Fibrillation မှာဆိုရင်သွေးငင်ခံတွေကတစ်ပြိုင်တည်းတုန်ခါမျိုးမရှိပါဘူးစီးကျက်မမီပဲနဲ့ဟိုနေရာဒီနေရာနေပြီးတော့ခံမှန်းလို့မရပဲတုန်ခါနေတာမျိုးပဲဖြစ်ပါတယ်သွေးငင်ခံတစ်ပြိုင်တည်းအလုံးလုံးတောင်မဟုတ်တဲ့အတွက်ကြောင့်မလို့ ECG မှာဆိုရင်လှိုင်းတုန်ပုံစံမျိုးလေးတွေတွေ့ရပါတယ်ဒီလှိုင်းတုန်တွေကသွေးငင်ခံတုန်ခါတဲ့ဟာကိုကုစားပြုတာပါသွေးလွတ်ခံအလုံးလုံးတောင်ကို QRS complex အနေနဲ့တွေ့နိုင်ပေမဲ့လည်းအကွာအဝေးကတော့မညီပါဘူးများသောအားဖြင့်နှလုံးခေါင်းထောင်ကမြန်နေတတ်ပြီးတစ်မိနစ်ကို100နေတော့180ချိန်လောက်ရှိတတ်ပါတယ်။သွေးဝင်ခံတွေကသွေးအများစုကကဘာရဲ့ဆွဲရကြောင့်မလို့သွေးလွတ်ခံတွေကိုကျလာတာပါ။ကျန်တဲ့20ရာခိုင်နှုန်းကတော့သွေးဝင်ခံကကြွတာတွေတစ်ပြိုင်တည်းလှုပ်လှုပ်တဲ့အခါမှာနှိမ့်ချလိုက်တဲ့အားကြောင့်မလို့သွေးလွတ်ခံတွေကိုရောက်ပါတယ်။ဒီပမာဏကို atrial kick လို့ခေါ်ပြီးတော့ ECG ရဲ့ P wave ပေါ်တဲ့အချိန်မှာဖြစ်တာပါ။ Atrial Fibrillation မှာသွေးဝင်ခံကတစ်ပြိုင်တည်းလှုပ်လှုပ်တာမဟုတ်တော့တဲ့အကြောင်းမလို့ ECG မှာ P wave ကိုမတွေ့ရတယ်လို့သွေးဝင်ခံညှိအားလို့ခေါ်တဲ့ atrial kick လည်းမရှိပါဘူး။ Atrial Fibrillation ကိုဖြစ်နိုင်ခြင်းများစေတဲ့အကြောင်းရင်းတွေကတော့နှလုံးနဲ့သွေးကြောဆိုင်ရာယောဂါတွေမှာဆိုရင်နှလုံးသွေးကြောကျင့်ယောဂါ၊သွေးတိုးယောဂါ၊နှလုံးအဆုတ်ကျင့်ယောဂါ၊ Sleep Yoga က Sleep Apnea တို့ခေါ်တဲ့အိပ်ဟောင်းရယောဂါတွေပဲဖြစ်ပါတယ်။တခြားယောဂါတွေအနေနဲ့ကတော့ Thyroid Hormone များတဲ့ယောဂါ၊အရက်အလွန်ကျွတ်တဲ့အခြေအနေတွေပဲဖြစ်ပါတယ်။ဒီယောဂါတွေမှာရှိတဲ့ယောဂါဖြစ်စဉ်အမျိုးမျိုးကြောင့်မလို့သွေးငင်ခံမှာရှိတဲ့ကြွတာတွေကဖိအားပေးခံရပြီးတော့ကျလာတဲ့အခါမှာဒဏ်ဖြစ်လာပါတယ်။ဒဏ်ဖြစ်သွားတဲ့ဆေးရုံမှာဆိုရင်နှက်စည်းကုနှုန်းကပုံမှန်နဲ့မတူတော့ပါဘူး။အများအားဖြင့်ဆိုရင်တော့ပုံမှန်သက်ဆိုင်နှက်စည်းကုနှုန်းမြန်လာပါတယ်။အချို့ဆေးတွေကလျှက်စီးကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကြာမှာအနားယူချိန်တာမန်ဆက်ပူပြီးတော့တူတောင်းလာပြီးတော့လျှက်စီးကုနှုန်းပူပြီးတော့များလာပါတယ် shorter refractory period လို့ခေါ်ပါတယ်အဲ့ဒီလိုလျှက်စီးကုနှုန်းပူပြီးတော့များလာတာနဲ့ပူပြီးတော့များလာတာတွေက atrial fibrillation ဖြစ်ဖို့အတွက်အခြေခံအကြောင်းတရားတွေပဲဖြစ်ပါတယ် atrial fibrillation ဖြစ်စေတဲ့အကြောင်းရင်းတွေနဲ့ပတ်သက်ပြီးတော့ယူဆချက်အမျိုးမျိုးတွေရှိပါတယ်ပုံမှန်အနေထားမှာဆိုရင် AC node ကအစာပြုတဲ့လျှက်စီးကြောင်းတွေကလှိုင်းတစ်ခုတည်းအနေနဲ့သွေးဝင်ကနှစ်ခန်းစလုံးကိုတစ်ပြိုင်တည်းပြန့်နှံ့သွားတာပါ Atrial Fibrillation မှာလျှက်စီးကုနှုတ်မတူတဲ့ဆဲတွေကြောင့်မလို့လျှက်စီးကြောင်းတွေကလှိုင်းတစ်ခုတည်းအနေနဲ့ပြန့်နှံ့သွားတာမျိုးမရှိတော့ပါဘူး။စီးဝါမမီပဲခံမှန်းလို့မရတဲ့လမ်းကြောင်းတွေနဲ့ပြန့်နှံ့တာဖြစ်ပြီးတော့လှိုင်းတစ်ခုတိုက်မိတဲ့အခါမှာထပ်ဆင့်လှိုင်းငယ်လေးဖြစ်ပေါ်လာပါတယ်။ဒီယူဆချက်ကို Multiple Wave Flat Theory လို့ခေါ်ပါတယ်။နောက် Theory တစ်မျိုးကတော့ Automatic Focus Theory ပဲဖြစ်ပါတယ်။ဒီယူဆချက်မှာဆိုရင်လျှက်စီးကြောင်းတွေစတင်မှုအတွက်လျှက်စစ်တက်ကိုစုံမှတ်တစ်ခုကနေပြီးတော့ထုတ်ပေးပါတယ်။အစင်တို့ထက်လျှက်စစ်ထုံထုံပုံမြန်တဲ့အတွက်ကြောင့်မလို့နှလုံးရဲ့လျှက်စီးလမ်းကြောင်းကအဲ့ဒီဆုံမှတ်ကနေပြီးတော့ပဲအစာပြုပါရတယ်။ဒီဆုံမှတ်ရဲ့လျှက်စစ်ထုံထုံမြန်လာရဲ့တပ်ဖြစ်ထားတဲ့သွေးဝင်ခံဆဲတွေရဲ့မျက်ကူးနှုတ်မြန်လာရဲ့ပေါင်းစပ်ပြီးတော့ atrial fibrillation ဖြစ်ပါတယ်။ဘယ်ဘက်သွေးဝင်ခံနဲ့အဆုတ်သွေးပြန်ကျော်လို့ဆက်တဲ့နေရာမှာရှိတဲ့နှလုံးဆဲတွေကဒီလိုထူးခြားတဲ့ကုန်သတ္တိတွေရှိပါတယ်။အစာပိုင်းမှာဆိုရင် atrial fibrillation ကရုတ်တရက်ဖြစ်ပြီးတော့အလိုလိုပြန်ကောင်းပါတယ်။အများအားဖြင့်တစ်ပတ်အတွင်းမှာဆိုရင်ပြန်ကောင်းတတ်ပါတယ်။ paroxysmal AF လို့ခေါ်ပါတယ်။ဒီအချိန်မှာဆိုရင်ဓာတ်ဖြစ်ထားတဲ့ဖြည့်စည်ကုနှုတ်မြန်စေတဲ့ဆဲတွေကအများအားဖြင့်ပြန်ကောင်းနိုင်ကြပါတယ်။ဒါပေမဲ့ထပ်ခါထပ်ခါဓာတ်ဖြစ်လာတဲ့အခါမှာဆဲတွေရဲ့အခြေအနေကတဖြည်းဖြည်းနဲ့ပိုပြီးတော့ဆိုးဝါးလာပါတယ်။တချို့ဆဲတွေမှာဆိုရင်အမရွတ်တွေတက်လာပါတယ်။ဒီအခါမှာတော့အလိုလိုပြန်ကောင်းလာတာမျိုးမရှိတော့ဘဲနဲ့တစ်ပတ်ထပ်ပိုပြီးတော့ဒီဖြစ်စဉ်ကကြာတက်ပါတယ်။တချို့လူနာတွေမှာဆိုရင်လနဲ့ချီပြီးတော့ကြာတက်ပါတယ်။အဲ့ဒီအခြေအနေကို persistent AF လို့ခေါ်ပါတယ်။တစ်ပတ်ထပ်ပိုပြီးတော့ကြာသွားတဲ့အခါမှာတော့ long standing persistent AF လို့ခေါ်ပါတယ်။တချို့တွေမှာဆိုရင်တတလုံးယောဂကြံနေတက်ပြီးတော့အဲ့ဒီအခြေအနေကို permanent AF လို့ခေါ်ပါတယ်။ဒီလိုယောဂတက်တန်းချင်းလာတဲ့ AF တွေကိုကုသတဲ့အခါမှာ rhythm control လို့ခေါ်တဲ့နှလုံးခုန်စည်းချက်ထိန်းနဲ့ကုသမှုမျိုးကိုမလုပ်သင့်တော့ပါဘူး။ဘာကြောင့်လဲဆိုတော့နှလုံးခုန်စည်းချက်ထိန်းနဲ့ကုသမှုမျိုးကကောင်းကျိုးထက်ဆိုင်ဆိုးကျိုးကိုပို့ပြီးတော့ဖြစ်စေနိုင်ပါတယ်။ခံစားရတဲ့ယောဂလက္ခဏာတွေကတော့နှလုံးခုန်တို့မမှန်ဘဲနဲ့နှလုံးခုန်မြန်တဲ့အတွက်ကြောင့်မလို့ဒူနာကရှင်းတုံနာမျိုးတွေခံစားရနိုင်ပါတယ်။တမင်းနဲ့နှလုံးခုန်ထုံးတရားကြော်လာတဲ့အခါမှာဆိုရင်နှလုံးခုန်ထုံးမြန်လာလေသွေးညှင်းနှုံကျလာလေဖြစ်ပါတယ်။အဲဒါကြောင့်မလို့နာပင်ပန်းနှွဲ့နေပြီးတော့နှုံနေတာမျိုးအားနေတာမောတာမူးဝေတာတွေလည်းခံစားရနိုင်ပါတယ်။တခါတလေသွေးခုန်ထုံးအရမ်းမြန်ပြီးတော့သွေးပေါင်ကြီးကျတဲ့အထိပါဖြစ်တတ်ပါတယ်။
Atrial fibrillation ရဲ့နောက်ဆက်တွဲဆိုးကျူးတွေထဲမှာအဖြစ်များပြီးတော့အရေးကြီးတာကတော့လေးဖြတ်တာမျိုးပဲဖြစ်ပါတယ်။လူဝင်ကကောင်းကောင်းအလုပ်မလုပ်နိုင်ပဲညင်အားကျလာတဲ့အခါမှာဆိုရင်အဲ့ဒီအထက်မှာရှိတဲ့သွေးတွေကကောင်းကောင်းမစည်းနိုင်ပဲငြိမ်လာပါတယ်။အဲ့ဒီအခါမှာဆိုရင်သွေးကဖြစ်နိုင်ခြင်းပိုပြီးတော့များလာပါတယ်။ဘက်ဘက်အချက်မှဖြစ်တဲ့သွေးကကသွေးလွှတ်ခန်းတဆင်းခန္ဓာကိုယ်ရဲ့သွေးလွှတ်မှုစနစ်စီကိုရောက်သွားနိုင်ပါတယ်။သွေးကအခက်မသိလို့အုန်းတော်ထဲရောက်သွားတဲ့အခါမှာအုန်းတော်သွေးကြောပိတ်ပြီးတော့လေဖြတ်တာမျိုးဖြစ်နိုင်ပါတယ်။ Atrial fibrillation ကို ECG ဆွဲပြီးတော့ပဲယောဂရှာဖွေလို့ရှိပါတယ်။ ECG မှာ P wave ကိုမတွေ့ရသလို QRS complex တွေရဲ့အကွာအဝေးရတဲ့တစ်ခုနဲ့တစ်ခုမညီပါဘူး။ဒါပေမဲ့ paroxysmal AF လိုမျိုးခဏပဲဖြစ်ပြီးတော့ပြန်ပြောင်းသွားတဲ့အမျိုးအစားမှာဆိုရင်ပုံမှန်ဆွေးနွေးကြ ECG နဲ့ယောဂရှာဖွေဖို့မလုံလောက်ပါဘူး။ဟုတ်တမောနီတာလို့ခေါ်တဲ့နှလုံးဆောင်ကြည့်စက်နဲ့ယောဂရှာဖွေသင်ပါတယ်။တေကူကလွယ်တဲ့စတမျိုးဖြစ်ပြီးတော့နှလုံးခလုံးစီချက်ကိုဒီဆက်ကနေပြီးတော့တနည်းကိုမှတ်သားပြနိုင်ပါတယ်။ Atrial fibrillation ကိုကုသတဲ့အခါမှာလေဖြတ်တာကိုကာကွယ်ဖို့အတွက်သွေးကဲကားဆေးတွေကိုသုံးပါတယ်။ Anticoagulants တွေဖြစ်တဲ့ Warfarin, Novel Anticoagulants တွေကိုသုံးပါတယ်။ယောဂလက္ခဏာသက်သာဖို့အတွက်နှလုံးခလုံးကိုထိန်းပြနိုင်တဲ့အာနိသင်တွေရှိတဲ့ beta blockers, verapamil, တကြောင်စင်အစရှိတဲ့ဆေးတွေကိုသုံးပါတယ်။နှလုံးစိချက်ထိညှိတဲ့ကုထုံးကိုကြတော့တင့်တော်တဲ့လူနာတွေမှာပဲအသုံးသင့်ပါတယ်။ Cardioversion, Catheter Ablation, Surgery စတဲ့နည်းလမ်းတွေရှိပါတယ်။ Atrial Fibrillation ကတခြားယောဂါတွေနဲ့လည်းတွဲလို့ရှိတာကြောင့်မလို့နှလုံးနဲ့တူကျော်ဆိုင်ရာတခြားယောဂါတွေကိုရှာဖွေတာကုသတာမျိုးတွေတွဲပြီးတော့လောက်ဆောင်သင့်ပါတယ်။ဒီဗီဒီယိုလေးကိုနှစ်တက်တဲ့ဆိုရင်တော့ Like and Share ပြုလို့ချင်းပြင်အားပေးနိုင်ပါတယ်။ကျေးဇူးတင်ပါတယ်။